ရေနံဓာတ်ငွေရေတိုးလောင်ဖြန့်ဖြူးရောင်းချတဲ့လုပ်ငန်းတွေတရားဝင်ဖြစ်လာစေဖို့အတွက်မြန်မာရေနံဓာတ်ဥပဒေလုပ်ငန်းကလိုင်စင်၃မြို့ကိုထပ်ထုတ်ပေးသွားမှာဖြစ်ပါတယ်။ဥအာကာသတင်းပေးပို့ထားပါတယ်ရှင်။ရေနံဓာတ်ငွေရေတိုးလောင်ဖြန့်ဖြူးရောင်းချတဲ့ပုဂ္ဂလိကလုပ်ငန်းတွေအတွက်အရင်ကလိုင်စင်၄မြို့ကိုထုတ်ပေးနေပြီးအခုလိုင်စင်၃မြို့ကိုထပ်မံခွင့်ပြုမှာပါ။အခုထုတ်ပေးမဲ့လုပ်ငန်းတွေကတော့ရေနံဓာတ်ငွေရေကို Filling Station နဲ့တိုးလောင်ဖြန့်ဖြူးတဲ့လုပ်ငန်းကိုကားငယ်လိုင်စင်ဖြည့်တင်းပြီးရေနံဓာတ်ငွေရေအိုးတွေကိုတိုးလောင်ရုံနဲ့တိုးလောင်ဖြန့်ဖြူးတဲ့လုပ်ငန်းကိုကားကြီးလိုင်စင်ဖြည့်တင်းပြီးရေနံဓာတ်ငွေရေအိုးတွေကိုတိုက်ခန်းဆိုင်ခန်းတွေနဲ့တိုးလောင်ဖြန့်ဖြူးတဲ့လုပ်ငန်းကိုငါလိုင်စင်တွေအနေနဲ့ထုတ်ပေးမှာပါဒီလုပ်ငန်းတွေအတွက်လိုင်စင်တွေကိုစွန်လ9ရက်နေ့ကစပြီးမြန်မာရေနံဓာတ်ဥပဒေလုပ်ငန်းရုံတွေမှာရှောက်ထားနိုင်ပြီဖြစ်ပါတယ်လိုင်စင်ရှောက်ထားတဲ့လုပ်ငန်းတွေကို2016ဒီဇင်ဘာလ31ရက်အထိရယူလိုင်စင်ထုတ်ပေးမှာဖြစ်ပြီး2016နှစ်ကုန်ပိုင်းမှာလိုင်လန်ကွင်းစင်စစ်ဆေးက2019ဇန်နဝါရီလ1ရက်နေ့ကစပြီးတစ်နှစ်သက်တမ်းရှိတဲ့လိုင်စင်တွေထုတ်ပေးသွားမယ်လို့သိရပါတယ်လေပီဂျီရေနံဓာတ်ငွေကိုတုံးဆွဲတာပို့ပြီးရောင်းချတဲ့ဟာကိုစနစ်တကျဖြစ်ဖို့ရွယ်ချက်ကသူတို့အရင်တော့ဆိုလို့ရှိရင်တော့တရားဝင်ဖြစ်တော့ကျွန်တော်လုပ်ပြီးတဲ့ရွယ်ချက်ပါခြေခြေပဲကလည်းလုပ်နိုင်အောင်စနစ်တကျတုံးနိုင်အောင်ဘေးအန္တရာယ်ကင်းရှင်းရှင်းနဲ့ဒီဟာဆောင်ရွက်နိုင်အောင်ကျွန်တော်လုပ်သွားဖြစ်ပါတယ်ကျွန်တော်အဲ့မှာလည်းစီကန်းချက်တွေလည်းကျွန်တော်တို့ဖော်ပြထားပါတယ်ဒီလိုက်နာမဲ့ချက်တွေဘာတွေတော့မလုပ်သင့်ဘူးအန္တရာယ်ကင်းအောင်ဘာတွေလုပ်ရမလဲပါရီဒါဟုကျွန်တော်တို့အကုန်လုံးစီကန်းချက်တွေနဲ့ကျွန်တော်ပြီးတော့ဖြစ်ပါတယ်လုံအောင်ရှင်းနေတော့လက်ရှိမှာလိုင်စင်၃မျိုးတဲ့ကငါလိုင်စင်မျိုးစားနဲ့အကျုံးဝင်တဲ့စိုက်ကန်းတိုက်ခန်းတွေနဲ့ရေနံဓာတ်ငွေတိုးလောင်ဖြန့်ဖြူးရောင်းချတဲ့လုပ်ငန်းတွေစတင်လျှောက်ထားနေပြီဖြစ်ပါတယ်ဒီလုပ်ငန်းတွေဟာမိဖို့နဲ့ဆက်ဆက်ပစ္စည်းများရောင်းဆိုင်နေတဲ့စီပင်ခွင့်ပြုချက်နဲ့စိုင်ဖွင့်လက်လုပ်ကိုင်နေတဲ့လုပ်ငန်းတွေဖြစ်ပါတယ်အခုတော့ဆိုတော့ငါလိုင်စင်မျိုးစားများပါတယ်180ရန်ကုန်တိုင်းနေ186ထိုင်ရှိပါတယ်ကျွန်တော်ဒီပြည်လုံးတိုင်းနာနဲ့လည်းဆက်လက်ဆောင်ဖို့အဲ့တိုင်းနေပြည်နယ်အလိုက်ဒေသအလိုက်ကျွန်တော်စိုင်းရှင်းတွေကောက်ခံထားသဖြစ်ပါတယ်အဲ့ဒါပြီးရင်ကျွန်တော်ရက်တရာအတွင်းမှာတနင်္ဂနွေလုံးအတိုင်းတော်ကိုကျွန်တော်တို့ဒီဂါကြီးနဲ့ငါရိုင်းလိုင်းစင်ကိုကျွန်တော်ထုတ်ပြီးတော့မှာဖြစ်ပါတယ်သူတို့ကစာရွက်လာပြီးတယ်လေလာပြီးတော့အဲ့မှာစာရွက်တွေထမလိုင်းစင်ကလောက်ရမယ်ဆိုတော့အဲ့ဒါနဲ့အန်တီတို့လာရှက်ပါအမအရမ်းသိသေးဒီစိုက်ဖွင့်လာတာကိုဘယ်လိုပုံစံမျိုးနဲ့အမေတို့ဖွင့်လာဆိုလို့လဲချက်လောက်ပေါ့အမေတို့စီဗင်လိုင်စင်နဲ့ပေါ့နော်ဟိုဟာပစ္စည်းအယောင်းဝယ်လိုင်စင်နဲ့လောက်ထားတာမြန်မာရှင်နံဓာတ်ဥပဒေလုပ်ငန်းအနေနဲ့ရှင်နံဓာတ်ငွေကိုပြပကတင်သွင်းပြီးစိတ်ခံတရားပါဝင်တူလောင်စခန်းနဲ့တူလောင်ဖြန့်ဖြူးတဲ့လုပ်ငန်းကိုကာကြီးလိုက်စင်ရှင်နံဓာတ်ငွေကိုပြပကတင်သွင်းပြီးတူလောင်စခန်းတူလောင်ကန်နဲ့တူလောင်ဖြန့်ဖြူးတဲ့လုပ်ငန်းကိုခါခွေးလိုက်စင်အနေနဲ့2010ပြည်နှစ်ကစပြီးထုတ်ပေးနေတာဖြစ်ပါတယ်အခုအသစ်ထုတ်ပေးတဲ့ယာယီလိုက်စင်နဲ့တစ်နှစ်လိုက်စင်တွေဟာဝန်ကြီးဌာနရဲ့ရည်ရည်စီမံချက်အနေနဲ့ထုတ်ပေးတာဖြစ်ပါတယ်ကျွန်တော်အာကာပါတရုတ်ယူနန်ပြည်နယ်အစိုးရကတရားမဝင်ကုန်စည်ဆင်းမှုကိုပုံမထိန်ချုပ်လာလို့မူဆက်ကတဆင့်တင်ပို့နေတဲ့မြမဆန်တင်ပို့မှုဟာကာလာတူပြီးခဲ့တဲ့နှစ်ကထက်ရှင်ရင်ထောက်ဝက်လောက်ရောကြမှုရှိတယ်လို့မြမနိုင်ငံစံစဘာကုန်သည်များအသင်းကပြောပါတယ်ဦးတိုက်စင်သတင်းပေးပို့ထားပါတယ်ရှင်မြမနိုင်ငံရဲ့အဓိကစံတင်ပို့မှုစေခွက်ကြီးဖြစ်တဲ့တရုတ်စေခွက်ကိုမြမတရုတ်နယ်စပ်ဖြစ်တဲ့မူဆယ်ကတဆင့်တင်ပို့နေတာပါဒါပေမဲ့တရုတ်ယူနန်ပြည်နယ်ဆိုတာကတရားမဝင်ကုန်စည်ဆင်းမှုကိုပုံမထိန်ချုပ်လာလို့မြမစံတင်ပို့မှုကကာလာတူပြီးခဲ့တဲ့နှစ်ကတရုတ်ကိုစံတင်တင်3000နီးပါးရှိခဲ့ရာကနေလက်ရှိမှာတော့ထောက်ဝက်နီးပါးသာစည်ဆင်းမှုရှိတဲ့အကြောင်းမြမနိုင်ငံစံစဘာကုန်သည်များအသင်းဥက္ကဋ္ဌကပြောပါတယ်ဒီတရုတ်ပြည်ဘက်ကလည်းနည်းနည်းဒီတရားဝင်ကုန်သွယ်မှုတွေကိုတားဆီးနေတယ်လို့ကျွန်တော်တို့သိရတယ်သိရတဲ့အတွက်ကြောင့်မလို့ဒီတရုတ်ကုန်သည်တွေကိုဖမ်းတာတွေစီးတာတွေလုပ်တယ်ထုတ်တဲ့အတွက်ဆန်တို့ကြားတို့ကိုဒါတရားမဝင်ကုန်တဲတဲ့အခါမှာဟိုဘက်ကတွေတဲ့ကုန်တွေမှုပြုတဲ့အခါမှာအရင်လောက်လွယ်လွယ်ကူကူတဲလို့မရအောင်အရင်တော့တရုတ်ကားတွေကိုယ်တိုင်ဗမာပြည်တွေကိုဝင်တဲတယ်အခုကဟိုဘက်ကဆက်လီလေးတွေနဲ့ကဲ့ရတယ်ပြီးတော့မှထွေလာကြီးလေးတွေနဲ့ဟိုတင်ပို့နေတာဖြစ်တဲ့အတွက်အယောင်းွယ်ရှိတော့လည်းပဲဒီတင်ပို့တဲ့ပမာဏတဲယူတဲ့အရေးအတွက်ကအရန်နေသွားတယ်ဒီပြင်တရုတ်ယူနန်စစ်ဘက်ကမြန်မာနဲ့အပြိုင်ပြင်းတဲ့နိုင်ငံကလည်းနေဆက်ကတဆင်တင်ပို့မှုရှိနေတာဖြစ်ပြီးမြန်မာဆန်ကစေလုံးရရှင်ပြိုင်နိုင်မှုအားကျော်နေနေတဲ့ကြောင့်ဆန်စဘာကုန်တဲ့အသင်အတွင်းရုံကလည်းဆိုပါတယ်တရုတ်ကတော့ကျွန်တော်တို့ VNN ဆန်တော့ဗမာဆန်နဲ့ဆိုင်ရင်သူကဒီမျိုးကွဲလည်းနေတယ် VNN ကျွန်တော်တို့ဗမာဆန်တော့မျိုးကွဲတွေပိုများတယ်အဲ့အတွက်ဟိုမျိုးကွဲနေတဲ့ဆန်တော့သူတို့ကပိုသုံးတယ်နောက်ဒီကျွန်တော်တို့ transport ချက်ချက်ကလည်းဟိုဗမာ transport ချက်ချက်ကတပေါ်ကဒီရန်ကုန်တိုင်းအရာဝတီတိုင်းကနေမူဆယ်နယ်ဆက်ရောက်ဖို့သွားတဲ့ဈေးကလည်းပိုများတယ်အဲ့အတွက်ဘီအန်နံဘက်ကတော့ဈေးပူတက်တာတဲ့ဆန်အောင်သူတို့ရွေးချယ်တာဖြစ်ပါလိမ့်မယ်။တရုတ်ယူနန်စစ်ကွက်ကိုမြန်မာဆန်တင်ပို့မှုကပြီးခဲ့တဲ့နှစ်တွေမှာတလကိုဆန်တန်းချိန်3000ကျော်တင်ပို့မှုရှိခဲ့ပြီးလက်ရှိကာလမှာတော့တလကို3000ခန့်သာရောင်းဝယ်ရှိလို့ဆန်တင်ပို့မှုကရောကြမှုရှိနေပါတယ်ခင်ဗျာ။ကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ။
ရန်ကုန် stock chair ဈေးကွက်မှာဈေးကစားတဲ့ပုံစံမျိုးတွေဖြစ်ပေါ်ခဲ့တာကြောင့်လက်ရှိအချိန်မှာတော့အကျိုးဆက်အနေနဲ့အယောင်အဝယ်ပြုလုပ်တာတွေကိုရှယ်ယာရှင်အများစုကခိတရက်ဆိုင်ထားပါတယ်။ကြော်စေရသတင်းပေးပို့ထားပါတယ်ရှင်။ဒီကင်ဒရင်ဘတ်တွင် stock share အယောင်အဝယ်ပြုလုပ်တဲ့လူစုကအယောင်အဝယ်ပမာဏများနဲ့ဈေးကွက်ပိတ်ချိန်မှာထုတ်သွင်းပြုလုပ်ခဲ့တာကြောင့် stock share ဈေးနှုန်းတက်ကြွဖြစ်ပေါ်ခဲ့တာပါ။အဲ့တော့ stock share အယောင်အဝယ်ပြုလုပ်သူတို့အယောင်မအဝယ်မတွေဖြစ်ပေါ်ခဲ့ပါတယ်။ဒါကြောင့်လက်ရှိချိန်မှာတော့ share ရှင်အများစုကအယောင်အဝယ်တွေကိုခိတရက်ဆိုင်ထားတာပါ။အခုနေထားကအဲ့လိုမျိုးပိတ်ကန်နေချိန်မှာကပ်ပြီးတော့ဒီဘစ်လုတ်သွားတယ်ပေါ့။အထုပ်သွင်းလုတ်သွားတဲ့အတွက်တော့ကျန်တဲ့လူအများစုကလည်းနည်းဒီဟာကိုတိတ်မသိလိုက်တဲ့ဒီအချက်ကိုပေါ့နော်။တိတ်မသိလိုက်တဲ့လူကအစိုးရစင်းနဲ့အယောင်အဝယ်ဖြစ်တဲ့လားပေါ့။စိုးရင်စင်းနဲ့ရမ်းကြသွားမှကြောက်လို့ထုတ်ရောက်လာရှိတယ်။တက်သွားတော့လည်း9000 9000ကျော်တော့တက်မှကျတော့လည်းအရန်တက်သွားမယ်ထင်ပြီးတော့တချို့ကကြောက်နေပဲရှိပါတယ်။လက်ရှိအချိန်မှာတော့အဲ့ဒီအပိုင်းကိုတိသွားတဲ့လူတွေတချို့ကတစ်ဆင့်တစ်ဆင့်တိပေးလိုက်တယ်ပဲ။ဝယ်မရောင်းမတော့နည်းနည်းလေးနည်းသွားပါတယ်။တော်တော်ဈေးကွက်ရဲ့သဘောတရားတော့အတက်အဆင်းရှိမှပဲ။တရားစိတ်လုံချရတဲ့ဘက်ကရှိတယ်။အဲစိတ်ဝင်စားတဲ့ဘက်ကရှိတယ်။အဲ့တော့ဒီဘက်ဒီအပတ်ထက်မှဆိုရင်အတိအတာစိတ်ဝင်စားမှုနည်းနည်းလေးကျဆင်းသွားတဲ့ဘက်ကရှိပါတယ်ဒီဈေးကွက်ပေါ့။stock share ဈေးကစားမှုနဲ့ပတ်သက်ပြီးနောက်ပိုင်းမှာတော့တာဝန်ရှိသူတွေကစီစစ်အရေးယူမှုတွေကိုပြုလုပ်ခဲ့ပါတယ်။လက်ရှိချိန်မှာတော့ဈေးကွက်အနေထားရောင်းသူဝယ်သူစိတ်ကြိုက်အနေထားဖြစ်နေပေမဲ့ရောင်းဝယ်ပြုလုပ်သူတွေကဈေးကွက်ကိုဆက်လက်စောင့်ကြည့်နေဆဲဖြစ်ပါတယ်။အဲ့လိုလုပ်တယ်လို့ယူဆတဲ့အတွက်သက်ဆိုင်ရာတွေကစစ်ဆေးတော့တွေ့ရှိတော့သူဟိုအရေးယူတယ်လို့ပြောတာပေါ့လေ။အဲ့ဒါဟိုပုံမှန်နဲ့60ရညီစွန်းနဲ့ဆိုရင်ထောင်ဟို10နှစ်ထက်မကျော်တဲ့ထောင်တန်းနဲ့ငွေတန်းနဲ့ချနိုင်တယ်ပြောအဲ့ဒါရေးယူပြီးပါတော့လို့လို့မယုံမသားကိစ္စတွေတော့မရှိတော့ဘူး။ကောင်းသူဝယ်သူစိတ်ကြိုက်ဈေးွက်လေးတော့ဖြစ်နေတာ။ဒါပေမဲ့အဲ့ဒီအချိန်ရဲ့ယုံကြည်မှုတွေနဲ့ချောက်လန့်မှုတွေကြောင့်ရောင်းဝယ်အားနည်းတယ်။လက်ရှိချိန်မှာရောင်းဝယ်ဈေးွက်ကအေးနေတာကြောင့်ဈေးနှုန်းတက်ကြပြောင်းလဲတာတော့ကြီးကြီးမားမားမရှိပါဘူး။ဝယ်သူနေပါတဲ့ခါဒမဲနေတဲ့ခါထက်လျော်ဈေးအေးသွားမှဖြစ်ပြီးတော့ဝယ်သူများများစိတ်ဝင်စားတဲ့အချိန်ရရင်လည်းနည်းနည်းပြီးရဈေးွက်ပြောင်းလဲဖြစ်ပါတယ်။ဈေးွက်ပြောင်းလဲရတော့ဟုတ်ပဲအတမထားတိုင်း plus 9000 1000 ထဲဒီနေ့တနေ့5000 ထဲပူပြီးတက်ကြရှိမယ်ဂျွန်လာ9ရက်နေ့ရန်ကုန် stock share ရောင်းဝယ်ဈေးကွက်ထဲမှာ FM share တစုကိုငွေကျပ် 15500 ဒီလိုဝမြန်မာ share တစုကိုတော့ငွေကျပ် 58000 နဲ့ရောင်းဝယ်ဖြစ်ပေါ်နေပါတယ်ကျွန်တော်ကတော့ကြော်စီရပါမြန်မာစီးပွားရေးနဲ့ပတ်သက်ပြီးကင်တွယ်ထိန်းကျောင်းနေတဲ့ဌာနဖြစ်တဲ့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာန DICA ရဲ့ညွှန်ကြားရေးမှူးချုပ်ဦးအောင်နိုင်ဦးကို DVB သတင်းတောက်ပြည့်ဖြိုးကျော်ကဆက်သွယ်မေးမြန်းထားတာကိုလည်းတင်ဆက်လိုက်ပါစီရှင်။ Vegan Session တွေကဒီသုရတဲ့လက်ထက်မှာတို့တချို့တို့ကလည်းဖြတ်သိမ်းပေးလိုက်တယ်ပေါ့နော်။သိမ်းပေးတာကတော့ဒီစီးပွားရေးဘက်မှာဆိုရင်သုရရဲ့ဘန်ဒီပေါ့နော်။ရင်းနှီးမြှုပ်နှံမှုဘန်ဒီဒီစီးပွားရေးဘန်ဒီအဲ့ဘက်ဘလို့ကောင်းယူရလက်တွေရလာနိုင်ဒီနိုင်ငံသားဒီရင်းနှီးမြှုပ်နှံသူတွေအနေနဲ့မြန်မာနိုင်ငံမှာလာလို့ရတာလွယ်သွားတယ်ပေါ့ဥပမာကျွန်တော်တို့ MNCV MFDV ဒါတွေကအရင်တော့ကျွန်တော်တို့ကဟိုဟိုကျွန်တော်တို့ကဆန်ရှင်ထဲမှာရှိခဲ့တာပေါ့ဒါလေးတွေကိုဖယ်ပေးလိုက်တဲ့အတွက်ကြောင့်မို့လို့ transaction တွေလွယ်ပြီးပို့ပြီးတော့ဟိုလွယ်သွားတယ်ပေါ့ဒီကအဓိက financial sector မှာ transaction တွေပိုကောင်းသွားမယ်ပေါ့ဒီအတွက်လည်းဒီ America ဘက်ကဒီ SME လေးတွေမြန်မာပြည်ကိုလာပြီးလုပ်ဖို့အတွက်ဟိုလွယ်ကူသွားမယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်အဲ့တော့ GSP ကတော့ဘာကြောင့်မူအရေးကြီးတယ်လို့ပြောရမလဲဆိုတော့ဒါစီးပွားကူတန်းကလည်းဒါစီးပွားကူတန်းဝင်ကြီးလည်းပြောတာရှိတယ်ပို့ကုန်မြင့်တင်ရေးကိစ္စတွေပေါ့မြန်မာပြည်ကပို့ကုန်တွေကိုအမေရိကန်ကိုပို့လို့နော် GSP လည်းရနေပြီပို့လို့လည်းရနေပြီ GSP လည်းရတယ်ဒါအခွင့်အမ်းတစ်ခုဖြစ်ပါတယ်အဲ့တော့အမေရိကန် market ကိုဒီအဓိကပို့ကျင်တဲ့လုပ်ငန်းရှင်တွေမြန်မာပြည်မှာလာပြီး invest လုပ်ကြမယ်ဘာလို့ country of origin ကမြန်မာအနေနဲ့ပို့လိုက်ရင်ဟိုဘက်က American GSP ရဲ့အခွင့်အမ်းတွေကိုခံစားရမယ်ဆိုတော့ GSP ရရင်ဒီ export promotion ကိုအထောက်အကူပြုတယ်investment promotion ကိုအထောက်ပြုတယ်။နောက်ဒီလက်ပုံရေးကြည့်တာနိုင်ငံသားတွေအလုပ်ကံအခွင့်အလမ်းရရှိရေးကိုလည်းပို့ပြီးတော့ဟိုအထောက်ပြုဖြစ်ပါတယ်။ investment တွေများဝင်လာခြင်းဆက်ရုံအလုပ်ရုံများပေါ်လာတယ်။လုပ်ငန်းတွေအများကြီးဖြစ်လာရင်ကျွန်တော်နိုင်ငံသားတွေပို့ပြီးအလုပ်ကံအခွင့်အလမ်းပို့ရပါတယ်။ဒါမှမဟုတ်ကျွန်တော် personally ပြောရရင်တော့ session ကို fully live လုပ်ခြင်းမလုပ်ခြင်းတဲ့ GSP များပေးခြင်းမပေးခြင်းကပို့ပြီးအရေးကြီးတယ်လို့မြင်ပါတယ်။ဒီ democracy ဆိုရလက်ထက်ပေါ့နှစ်လတာဝင်နေတော့ကြောင်လေးဖြစ်သွားကလေးပေါ့နော်အဓိကပဲနိုင်ငံများရှိနေမှုနဲ့မြန်မာနိုင်ငံပေါ်စုံစမ်းတော့ဘလောက်များရှိတယ်လဲလို့ဆရာသုံးသပ်မိပါလိမ့်မယ်မြန်မာနိုင်ငံအနာဂတ်ပြောလာလို့ကျွန်တော်တို့ကလမ်းကြောင်းမှန်ပေါ်ရောက်နေပြီနိုင်ငံရေးအရာလည်းလမ်းကြောင်းမှန်ပေါ်ရောက်ပြီနောက်ကနိုင်ငံရေးလမ်းကြောင်းမှန်ပေါ်ရောက်တာဖြစ်တဲ့အတွက်ကြောင့်စီးပွားရေးကလည်းနိုင်ငံရေးနဲ့တက်ဆက်တဲ့ပဲတွဲဖက်နေတာဖြစ်တဲ့အတွက်ကြောင့်လို့စီးပွားရေးကလည်းလမ်းကြောင်းမှန်ပေါ်ရောက်ပြီလို့ကျွန်တော်အနေနဲ့မြင်ပါတယ်ကျန်ပါတဲ့ပြည်အနာဂတ်ကတခုတည်းပို့ပြီးတော့တစားတစားပို့ပြီးကောင်းလာမယ်လို့ကျွန်တော်အနေနဲ့သုံးသပ်ပါတယ်ကျေးဇူးတင်ပါဆရာဘာမှဖြည့်ဆည်းပြီးပြောချင်တာရှိတယ်ဒါကြောင့်မရှိပါဘူးကျွန်တော်တို့ဒီယုံအနေနဲ့ကတော့เนาะဟိုအဓိကတော့ investment နဲ့ပတ်သက်လာရင်ခြုံပြောရရင်တော့
เนาะကျွန်တော် promotion နဲ့လုပ်တယ် facilitation နဲ့လုပ်တယ် liberalization ကိုလည်းအစိုးရကိုအကြံဉာဏ်နေပေးတယ် protection လည်းအားကောင်းလာအောင်ပေါ့ကျွန်တော်တို့က rule of law ပေါ့เนาะရင်းနှီးမြှုပ်နှံမှုဥပဒေလည်းဥပဒေပါပဲဒီဥပဒေ rule of law ဖြစ်အောင်ပေါ့ကျွန်တော်တို့ကဒါလေးကိုစ조사ပြီးတော့ဆောင်ရွက်နေပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပါပြီညနေ6နာရီသတင်းအစီအစဉ်တွေကိုတင်ဆက်ပေးခဲ့တာပါရှင်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်ညနေ6နာရီသတင်းအစီအစဉ်မှာပုံမှန်ထုတ်လွှင့်နေကြသတင်းတွေနဲ့အတူတနေ့တာစီးပွားရေးသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာဖြစ်ပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မမိုးမြင့်စင်ပါ။